တက်တော့တုံးနေသူပဲဖြစ်ဖြစ်မတုံးနေသူပဲဖြစ်တက်တော့ကိုလူတိုင်းသိကြမှာပါတက်တော့ထဲမှာဆိုရင်ဗျာကောင်မလေးကနေရာမျိုးတွေအိမ်မွေးတရိတ်ဆန်လေးတွေရှိနေတာမျိုးတွေတခါလေကျရင်စိတ်ညစ်လို့ဝင်ကြည့်တဲ့အခါမျိုးတွေမှာ Yo, excuse me, sir. Oh, hey, bud. Yo, what are you doing for a living? နေရာဖြစ်တဲ့ new feed ဆိုတာရှိနေပါတယ်အဲ့ဒီနေရာမှာဖော်ပြပေးရမယ့်ကွန်တန့်တွေအားလုံးကအသုံးပြုသူတွေရဲ့ဘီဟေးဗီးယားတွေပေါ်မှာအခြေခံပြီးလန်နင်းလုပ်ပြီးတော့ဖော်ပြပေးရတာမျိုးပါတခြားဆိုချက်အက်ပ်တွေမှာတော့အခွင့်အရေးမရှိတဲ့ physical appearance တွေ motion တွေဒါတွေကိုပါသူ့စီမှာတင်တဲ့ video တွေကနေပြီးတော့လန်နင်းလုပ်ပိုင်ခွင့်ရနေပါတယ်တက်တော့ကိုခင်ဗျားတို့ကစပြီးသုံးပြီဆိုရင်တက်တော့ကခင်ဗျားတ
ကျွန်တော်တို့ပြခင်ဗျာနေပညာတစ်ခုကိုတက်တော့မှာကြီးချင်နေဆိုရင်တို့ကတို့ပြချင်နေဆိုတဲ့အကြောင်းအရာတွေကိုအရှင်းပြမယ်ဥပမာအားဖြင့်ကောင်မလေးတွေကနေတာမျိုးတွေနောက်ကြတော့အထိပ္ပယ်မရှိရှောက်ပြောနေတဲ့အကြောင်းအရာတွေကိုခင်ဗျားတို့ပြပေးနေလိမ့်မယ်ဒါမဲ့အဲ့ဒါလေးတွေကကြည့်ရတဲ့ ကိုစပြီးတော့လုံနေပါတယ်ခင်ဗျားတို့ကိုစပြီးတော့သိမ်းသွင်းနေပါတယ်အဲဒီကနေပြီးတော့ခင်ဗျားကတကယ်လေးလာရမယ့်အကြောင်းအရာတွေကိုလေ့လာရှုမိသွားလိမ့်မယ်အချိန်ကြီးကုန်သွားလိမ့်မယ်ဒါသူ့ရဲ့ level 1 assessment နဲ့ attack ခင်ဗျားတို့ကိုစပြီးတော့လုံနေပါတယ်ခင်ဗျားတို့ကိုစပြီးတော့သိမ်းသွင်းနေပါတယ်အဲဒီကနေပြီးတော့ခင်ဗျားကတကယ်လေးလာရမယ့်အကြောင်းအရာတွေကိုလေ့လာရှုမိသွားလိမ့်မယ်နောက်ဗီဒီယိုတွေထဲမှာဆိုရင်ခင်ဗျားနဲ့ body 2ပြီးတော့သူတို့ရဲ့ခန္ဓာကိုယ်ကိုစိတ်အရင်ညစ်ပါတယ်စိတ်ပြတ်ပါတယ်ဆိုပြီးတော့ပြောနေတဲ့အကြောင်းအရာတွေကိုခင်ဗျားတို့ထပ်ပြီးတော့ပို့ပေးလိမ့်မယ်ဒါတွေကိုကြည့်ပါများ
တဲ့ neural line နဲ့ပေါင်းပြီးတော့တွန်းပို့ပေးလိမ့်မယ်။ dialogue အမဲ့ video တွေကိုခင်ဗျားကိုတောက်လျှောက်သူတို့ကပြပေးနေလိမ့်မယ်အဲ့မှာခင်ဗျားကလည်းလိုက်လုံမိနေလိမ့်မယ်ဒီနေရာမှာအရေးကြီးဆုံးတစ်ခုကအဲ့လိုပြပေးတဲ့သူတွေကိုယ်တိုင်ကကျမကြီးနောလိပ်ရှိတဲ့သူလည်းဖြစ်နိုင်တယ်လို့ကျမကြီးနောလိပ်မရှိတဲ့သူလည်းဖြစ်နိုင်တယ်ဒါပေမဲ့ခင်ဗျားရဲ့ကိုယ်ခံစွမ်းအားအဆိုင်အနေထားကျမကြီးအခြေအနေ body အဲ့ဒါတွေကဘလက်ကောက်ချဲလန်ဂျ်တူမစ်ခရစ်ချဲလန်ဂျ်တူသူတို့ရဲ့အင်ဒီအဲတို့ဒီလိုချဲလန်ဂျ်တွေကအရန်အန်ရဲ့ကြီးပြီးတော့လူပါသေနိုင်တဲ့အဆင့်ထိရောက်ပါတယ်ဥမာပြောရရင်ဘလက်ကောက်ချဲလန်ဂျ်ဆိုရင်ပါဝင်တဲ့သူတွေကအသက်ရှူအောင့်ပြီးတော့ကြာကြာအောင့်နိုင်လေဒီချဲလန်ဂျ်မှာသူကအနိုင်ရလေဗျူးများလေဒီလိုမျိုးဖြစ်တဲ့ချဲလန်ဂျ်တွေပါအဲ့ဒီမှာမသိနားမလဲသေးတဲ့ဆ
လူငယ်တွေဖြစ်ပါတယ်14နှစ်15နှစ်အရွယ်စဉ်းစားနိုင်တဲ့စွမ်းရည်ကောင်းကောင်းမရှိသေးတဲ့အရွယ်လေးတွေအများကြီးပါဝင်ပါတယ်နောက်ထပ် Mid Grade Challenge ဆိုရင်နွားနုထဲတဲ့ချင်းတွေကိုလေကတက်လိုပုံစံမျိုးထပ်ထားပြီးတော့အဲ့ပေါ်မှာတက်ပြီးတော့လမ်းလျှောက်ရတဲ့ Challenge ပါအဲ့ထဲမှာဆိုရင်ကလေးတွေအပြင်မှာလူကြီးတွေပါဝင်ပြီးတော့အဲ့ Challenge ကိုလိုက်လုပ်ကြတာတွေရှိပါတယ်အဲ့မှာနောက်ကြောနဲ့ကြတာတို့ရင်ဘတ်နဲ့ကြတာတို့ကြောင့်ဒီ
နံရိုးတွေကျိုးတာတွေနောက်ကျတော့ဒဏ်ရာရတာတွေလည်းအများကြီးဖြစ်နေပါတယ် TikTok နဲ့ပတ်သက်ပြီးတော့အချက်လက်တွေကိုလေ့လာကြည့်လိုက်တဲ့အခါမှာ user experience နဲ့ user privacy ကိုအဓိကထားတဲ့ Apple လို့ဖုံးမျိုးမှာတော့မှ TikTok ကလှည့်စားထားတဲ့အပိုင်းတွေရှိပါသေးတယ် iOS 14 update တုန်းကဆိုရင်user တွေရဲ့ copy paste လုပ်တဲ့ clipboard data တွေရဲ့ history တွေကိုသူကနေပြီးတော့နောက်ကနေပြီး assassin လုပ်ပြီးတော့ store လုပ်နေတာကို app ကသတိထားမိတဲ့အခါမှာ TikTok ကိုလှမ်းပြီးတော့သတိပေးရတဲ့အပိုင်းတွေရှိခဲ့ပါသေးတယ်။ဒါတွေကိုခြုံငုံကြည့်လိုက်တဲ့အခါမှာ TikTok ကသူ့ရဲ့ app နဲ့မသက်ဆိုင်တဲ့ user တွေရဲ့မည်သည့် data ကိုမဆိုသူကအရန်ကိုလိုချင်နေရဲဆိုတာသိတာပါတယ်။ဒါကဘာအတွက်ကြောင့်ဖြစ်မလဲတော့ကျွန်တော်လည်းတေချာမပြောတတ်ဘူးဒါတွေကိုတခုချင်းစီစိမ့်ပြင်းနေပြီးပြောနေမယ်ဆိုရင်လည်းဗီဒီယိုကအရန်ရှေ့သွားမှာမို့လို့အချုပ်ပြောရမယ်ဆိုရင် TikTok ကဒီလိုမျိုးတွေလုပ်တတ်တယ်ဒါတွေကိုသိထားသင့်တယ်အဲ့တော့ကျွန်တော်တို့ now video တွေမှာလည်းပြန်ပြီးတော့ဆွေးနွေးကြတာပါခင်ဗျာ